ตาเกดีลูกป่วยไม่อยู่กงสันนั่นแต่ดาวาที่ป่วยก็ไม่ตัดลมยาเลยเนาะเพราะว่าดีธรรมกรังก็ผมมีเออผมเลยเจสุชินูเลยเปลี่ยนเลยอะไรมีตาสุสีกันเลยเปลี่ยนเลยอะไรสำหรับดีอาชีพเนี่ยธรรมกรังก็ถ้าผมมีคุยสิบปีแล้วเสียวันนี้เราคงว่าถ้าผมมีตัวตาเกดีเจสุชินูเลยเปลี่ยนเลยมีตาสุเลยเปลี่ยนเลยถ้ามาเปลี่ยนเลยลาจะไปอะไรเช่นถ้ามาเที่ยวเรียนยาเองเนี่ยเขาจะดูที่อาผมมีความเป็นเนี่ยว่าโอเคแต่ เปลี่ยนตัวอะไรได้ดีใช่ไหมอาทิตย์คู่เลยวะเนาะกูดีลูกยันนาเลยตะคู่อาทิตย์คู่เลยยาร์ตัวเลยไม่ยอมนายที่บอกกูเชิงที่เลยอารมณ์ว่าโหแล้วมาตัวเขาผมมีอ่ะเออไปดูแบบนั้นเอเยนถ้าผมดูว่าเลยมันดูว่าเลยจะสักเขาจะอะไรตัวผมยันนั่นจะสุดที่นี่อ่ะอ่ะยังชิมัวเราปูตัวเราออกมาเองไปแล้วไปกูยันนี่ก็ฟินแลนด์ชีบอะไรแบบเปลี่ยนเลยลูซอร์ถ้ากูอ่านในเช้ากูมาถ้ากูอยากวิ่งไปพิจารณาเนาะกูอยากวิ่งไปโอ้แบบเปลี่ยนก
ဘက်ကလည်းဒီ surgery ပေါ့เนาะလုပ်တဲ့အပိုင်းတွေမှာတိတ်မကျွမ်းကျင်ဘူး knowledge အနေနဲ့မရှိဘူးဆိုတဲ့အခါကျတော့တို့လည်းသိချင်တဲ့ဟိုကိစ္စတွေပေါ့เนาะသိချင်တဲ့အကြောင်းအရာတွေအများကြီးမေးတယ်ပြီးတော့မိသားစုနဲ့လည်းတိုင်မယ်နဲ့တိုင်မယ်ပြီးတော့မိသားစုကအဓိကအမေပေါ့အမေကိုယ်တိုင်လည်းခွင့်ပြုတဲ့အခါကျတော့ okay ချမယ်ဆိုတော့တော်တော်တွေးပြတာမျိုးတော့မရှိခဲ့တော့ဟုတ်တယ်ဘုမီဟိုစပြီးခွဲစိတ်ပြီးပြန်လာတော့မျက်နှာအသားမကျသေးဘူးပေါ့เนาะမျက်နှာရောင်နေရနေရာရှိတယ်အစ်နေရာရှိတယ်နှာခေါင်းဆိုလည်းဒီထက်ပိုပြီးကြီးနေသေးတာပေါ့เนาะဆိုတော့ဟိုနှာခေါင်းကမာပြီးတော့လေကိုယ့်ပုံမှာတခြားဟိုပလတ်စတစ်တစ်ခုခုကြီးလာတင်တာလို့ဖြစ်နေတဲ့အချိန်တွေလည်းကြုံခဲ့အဲ့အချိန်တော့ကတော့ဟာရင်ရုပ်ကမှတော်သေးရပေါ့เนาะဘလို့ကြီးဖြစ်သွားလဲပါကြတော့အဲ့တော့ကတော့ back comment ဟို10ခုမှဟို3ခုလောက်တော့တွေးခဲ့ဘူးတယ်ပေါ့เนาะဒါပေမဲ့ဒီအချိန်မှာဒီလိုအသားကျသွားတဲ့အချိန်မှာတော့မင်းအဲ့လို back comment နေမရှိတော့ဘူးပုံလေးတင်လိုက်လို့ရှိရင်ဟိုအရင်ထက်စအများကြီးပြောင်းလဲသွားတယ်ပေါ့တကယ်ကောင်းတဲ့ဘက်ကပြောရဲ comment တွေကိုပဲအကောင်လုံးတွေ့ခဲ့ရဆိုအရင်လဲကိုကိုပြောပါတယ်ဟုတ်ကဲ့ဆရာဝန်ကြီးလာလို့ရှိရင်ကိုအားတဲ့အချိန်နဲ့တိုက်လို့ရှိရင်ရတာအများနဲ့ဆရာဝန်ကြီးလာတဲ့အချိန်တိုင်းတော့တော့ပြတ်တာများအခုနောက်ဆုံး26ရက်နေ့ရလာမသိသူတစ်ခါလာတော့ကတော့ဘမကြီးကနေမှာရောက်နေတော့ဒီတစ်ခါတော့မသွားလိုက်ရဒါပေမဲ့ဆရာဝန်ကြီးလည်းပြောပါတယ်အားလုံး safe ဖြစ်ပါတယ်ပေါ့နော်သူကိုယ်တိုင်ကဘယ်လိုပြောလဲဆိုသူကိုယ်တိုင်လည်းသူခွဲစိတ်ခဲ့ရပုံမှာအရင်ခြေနဲ့တည်းယုံကြည်မှုရှိခဲ့ပြီးသွားပြီပေါ့နော်ဆိုတော့ငါပြောချင်တာကတဲ့နေ့ဟိုတဲ့ခွဲစိတ်မှုကတဲ့ရာဂိုင်နှုတ်အနေနဲ့ပြောမယ်ဆိုလို့ရှိရင်တရားရာဂိုင်နှုတ်တက်တောင်ပို့တယ်လို့ပြောလို့ရတယ်တဲ့သူအဲ့လိုမျိုးဖြေခဲ့ဘူးတဲ့ဟုတ်ကဲ့ဟုတ်လူတိုင်းကတော့ဒါဟိုကိုဘယ်လိုပြောမလဲကိုမကြုံဘူးတဲ့အရာတိုင်းကိုကြောက်တက်တဲ့စိတ်ရှိတာတော့အမှန်ပေါ့နော်ဆိုတော့ဘုမီကိုယ်တိုင်လည်းဒါကြီးကမလုတ်ခင်ကတော့ကြောက်တယ်အဲခွဲပြီးလို့ပတ်တီးတွေနဲ့ရှိနေတဲ့အချိန်ထိကိုပဲကြောက်တုံးမဲ့ဘယ်လိုမျက်နှာထွက်လာမလဲ excited လည်းဖြစ်တယ် nervous လည်းဖြစ်တယ်ပေါ့နော်ဆိုတော့ဒါပေမဲ့လည်းခုဘုမီကိုကြည့်ပါဘုမီအများကြီးပေါ့နော်အရင်အတက်စားလို့ရှိရင်တော့အများကြီးပြောင်းလဲသွားတာအမြင်ပါပဲလို့အဲ့တော့ကြောက်တက်စိတ်မရှိပါနဲ့အဲတကယ်ကိုဘက်ကတကယ်ကိုပြောင်းလဲပြုပြင်ပြောင်းလဲစင်တဲ့စိတ်ရှိပြီဆိုလို့ရှိရင်အဲတကယ်တက်တိနားလဲဆရာဝန်နဲ့တိုင်မယ်မှာကိုသိချင်တာတွေမေးမြန်းမှာသူတို့ပြောတာတွေလည်းအနာခံပါပေါ့နော်သူတို့ပြောတဲ့လမ်းညွှန်မှုအတိုင်းသွားလို့ရှိရင်ဘာမှကြောက်စရာမရှိပါဘူးတော့ဟုတ်ကဲ့ဘယ်လိုပြောမလဲအာသာချက်အနေနဲ့တော့လည်းရှိတာပေါ့နော်အမေတို့အနုပညာရှင်ဟိုနုပညာရှင်လို့တော့မခံယူဘူးပေါ့နော်ဟိုလူအများကစိတ်ဝင်စားခြင်းခံရတဲ့သူတယောက်အနေနဲ့ဆိုလို့ရှိရင်ဒါဟိုဒီကိုရီးယားပေါ်မှာလူတိုင်းရဲ့ဟိုစိတ်ဝင်စားမှုရှိတယ်ရှိတဲ့အခါကျတော့ဟိုအရင်တော့ရုပ်ဆိုးတယ်ပေါ့နော်ဒီတော့ဒီဘက်မှာကိုကပြောင်းလဲမှုလေးလုပ်လိုက်တဲ့အခါကျဒီပြောင်းလဲမှုအပေါ်မှာပဲပုံမြေတခြားနေရာတွေမှာအကျိုးကျေးဇူးတွေရပါတယ်ဘာလို့ဆိုလူအရင်ကတည်းကလူပိုစိတ်စိတ်ဝင်စားလာတယ်အော်ပုံမြေခွဲလိုက်တာခွဲလိုက်တာပုံမြေနဲ့ခွဲစိတ်မှုနဲ့တွဲတည်တယ်အဲ့တော့ကြောင့်တခြားတစ်ဖက်ကတခြင်းလေးတင်လဲအခြားအချိန်မှာထက်စားရင်ပို့ပြီးတော့စိတ်ဝင်စားမှုတော့ပိုများကြပါနော်ဆိုတော့ဒါပုံမြေတော့ကတော့တကယ်အကျိုးကျေးဇူးတွေအဖက်ဖက်ကရပါတယ်ရှင်ဟုတ်ကဲ့ဒီတခြင်းလေးကတော့ကြာပြီပုံမြေတင်မှုစိတ်ကူးရှိနေပါနော်တခြင်းလေးကလည်းဟိုစိတ်ထဲမှာပြိသက်ကြိုက်နိုင်တယ်လို့မျှော်လင့်တယ်သူရစာသားလေးရလူတိုင်းခံစားလို့ရမယ်သချင်းလေးတစ်ပုတ်ဖြစ်နေခါကျတော့အဲဘုမီအဲ့သချင်းလေးကိုအဲဒီတိုင်းဟိုသချင်းအနေနဲ့မတင်မနဲ့ music video လေးပဲရိုက်ပြီးပြိသက်ကိုပေးချင်တယ်အဲ့စိတ်လေးရှိရနဲ့စဉ်းစားလိုက်တယ်စဉ်းစားလိုက်တဲ့ခါမှာလဲတာမန်ဟိုတမယိုးကြပုံစံမျိုးလေးအဲ့လိုမျိုးတွေကခွဲထွက်ချင်တယ်ဘာဖြစ်လို့ဆိုတော့သချင်းစာသားထဲမှာကအဲဘုမီဆိုရဲဆုံးဖြတ်ပါတော့သချင်းစာသားမှာလူမသိအောင်ချစ်နေရတယ်ငါ့ရဲ့အချစ်ကတိတ်အစင်မပြေဘူးဆိုရဲစာသားလေးပါတယ်ဆိုတော့ပုံမီတာမန်ယောက်ျားလေးတယောက်ကိုချစ်ကြိုက်ခွင့်ညပုံစံနဲ့ရိုက်မယ်ဆိုပုံမီစနိုက်ကြော်ဖြစ်သွားမှာလေလူမသိအောင်ချစ်နေရပြီဆိုတော့ကိုကစနိုက်ကြော်ငါစနိုက်ကြော်တော့အပြစ်မခံနိုင်ဘူးပေါ့ဘုမီဘလို့ဇလန်းမျိုးလေးစဉ်းစားရမလဲပေါ့နော်အဲ့ချိန်မှာပုံမီတို့ပုံဝင်ချက်မှာပုံမီတို့တငယ်ချင်းတွေမှာလည်းရှိပါတယ်ဒီလိုမျိုးအဖြစ်ပြက်တွေပေါ့နော် LGBT အတိုင်းဝိုင်းတွေလည်းအများကြီးရှိတယ်ဆိုတော့သူတို့စီကခံစားချက်တွေလည်းပုံမီကြားရတာရှိတယ်ဆိုတော့အဲ့ဒါလေးကိုပဲအခြေခံပြီးတော့ပုံမီဒီလိုမျိုးလေးလုပ်မယ်ဒါဟိုသူတခြားမတူညီတဲ့ဖက်ကနေပြီးတော့ကိုလည်း support လုပ်ရကြတယ်ပေါ့နော်ပုံမြင်လူသားတွေလိုပဲမြင်တဲ့အတွက်ဒီဟာလေးကိုဇလန်းနေနဲ့ဖန်တီးပြတာပါမေမတိကိုဘာလို့ရွေးချယ်ပြလဲမကြောက်ပါလို့မရှက်ရလို့သူနဲ့ကအပြင်မှာလဲဟို season မတူပေမဲ့ပေါင်းဖြစ်တဲ့အထဲမှာပါတယ် close ဖြစ်တယ်ဆိုတော့တခြားသူဆိုလို့ရှိရင်ပုံမြင်အစိမ့်တက်တက်တရုပ်ဆောင်အောင်ပါဆိုရှိမ့်မယ်တချင်းလေးပြတ်သွားမှလဲဆိုတော့ကိုကိုတိုင်းကလည်းဝေမီတရုပ်ဆောင်ခြင်းနဲ့ပေါ့နော်ဆိုတော့အညီမလေးနင်ကကူညီပေးမလားဆိုတော့သူကလည်းလူလူလာပဲကူညီပေးမယ်ဒါပေမဲ့ပြောတော့ပြောတာပေါ့နော်ကိုရမအမသမီးကို snipe လုတ်ခိုင်းတယ်ဗီလိန်လုတ်ခိုင်းတယ်အာပေါ်နာတော့အများကြီးပါနော်ဒါပေမဲ့လည်းသူ့ကိုလူပဲချော့ခိုင်းရတာပေါ့
ပြောရရင်အလုတ်တွဲလို့လို့ကောင်းတယ်စကားပြောလို့ကောင်းတယ်အစကားပုံမြင် solution နဲ့သူအမတယောက်လိုပဲသူ့ကိုဆုံးမတယ်ဝေဖန်တယ်အကြံပေးတယ် solution သူလက်ခံတယ်ဆိုတော့သူ့ပုံမှာဥပမာမေတ္တာစေတနာထားတယ်ချစ်ဖို့ကောင်းတယ်ပေါ့နော်နောက်ပြီးတော့သူ့ရဲ့မျက်နှာလေးကလည်းချစ်စရာမျက်နှာလေးရှိတယ်နောက်ပြီးတော့ဒီတရုတ်ဆောင်ပိုင်းအနေနဲ့ solution အရှိမှလည်းသူကအထွေကြောင့်လေအများကြီးဒီပြိုင်ပွဲမပြိုင်ခင်တည်းကသူကတရုတ်ဆောင်နဲ့လုတ်ခဲ့ပူတာဆိုအထွေကြောင့်လေအများကြီးရှိတယ်ဆိုတော့အဲကြောင့်သူ့ရွေးဖြစ်တာပါ Okay ပုံမြင် chicken arbiter ပြိတက်တွေအားလုံးပဲစိတ်ချမ်းသာခြင်းကိုကြမှာကြပြည့်စုံပါစေပုံမြင်အမြဲတမ်းဆုတောင်းပေးတယ်လို့ပဲပေါ့မှာအမြဲတမ်းခီတာနဲ့ငြိမ်းချမ်းပါစေလို့